မင်္ဂလာပါရှင်ကျမတို့ခိုင်ပန်းတို့ကဒီဗီယိုမြင်သံကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါဒီကနေ့နေ့လယ်12နာရီကျော်ကတက္ကသမြို့နယ်နာကြီးရက်ွက်အေယဝန်လမ်းမှာပြစ်ခတ်မှုဖြစ်ပြီးတော့ရဲတအုပ်နဲ့ရဲသားတအုပ်သေဆုံးပြီးရဲတအုပ်ဒဏ်ရာရရှိခဲ့တယ်လို့ရက်ွက်နေသူတွေစီကနေသိရပါဗျမိတူဆိုင်မှာမိတူလာကူတဲ့ရဲတပ်ဖွဲ့ဝင်2ဦးကိုဆိုင်ကနဲလာရောက်ပြစ်ခတ်ရမှာရဲတအုပ်နဲ့အမျိုးသားတအုပ်သေဆုံးခဲ့ပြီးတော့ရဲတအုပ်ကတော့ဒဏ်ရာရရှိခဲ့တယ်လို့ရက်ွက်နေသူတအုပ်ကပြောပါတယ်ပြစ်ခတ်မှုအတွင်းမှာရဲတအူးနဲ့မိတူဆိုင်မှာရှိတဲ့အမျိုးသားတအူးသေဆုံးခဲ့ပြီးရဲတအူးဒဏ်ရာရရှိခဲ့တယ်လို့ရဲမိရဖတအူးကဆိုပါလေလက်တလုံးမှာနာကြီးရက်ွက်အတွင်းစစ်ကောင်စီတပ်နဲ့ရဲတွေဟာဖိတ်ဆို့စစ်ဆေးမှုတွေပြုလုပ်နေတယ်လို့ရက်ွက်နေသူတွေစီကနေသိရပါတယ်ရှင်ဘင်္ဂလားဒေ့ရှ်နိုင်ငံကိုရောက်ရှိနေတဲ့မြန်မာစစ်ကောင်စီကိုယ်စားလှယ်အဖွဲ့နဲ့တွေ့ဆုံရမှာနေရက်ပြောင်းဖို့အတွက်နိုင်ငံသားမှတ်ပုံတင်ထုတ်ပေးအပါအဝင်အချက်၃ချက်တောင်းဆိုခဲ့တယ်လို့ရွှေဂျာဒုက္ခသည်တွေကပြောပါတယ်ဒီသတင်းကိုတော့ဇွဲသစ်ကပြုပို့ထားပါတယ်ရှင်စစ်ကောင်စီဝန်ကြီးဦးကုကိုလိုင်ခေါင်းဆောင်တဲ့ဘွဲ့ဟာမတ်လ15ရက်ကနေ့ကမြန်မာဘင်္ဂလားဒေ့ရှ်နယ်စပ်ခေါ်ပစားရှိရိုဟင်ဂျာဒုက္ခသည်တွေကိုတွားရောက်တွေ့ဆုံပြီးလူထထောင်ကျော်လောက်ကိုနေရာပြန်ခိုးဖို့စီစဉ်နေတာပါရိုဟင်ဂျာဒုက္ခသည်တွေကတော့မြန်မာစစ်ကောင်စီကိုယ်စားလှယ်အဖွဲ့အစည်းနိုင်ငံသားမှတ်ပုံတင်ထုတ်ပေးဖို့အပါအဝင်မူလနေရာပြန်လည်ချပေးဖို့နဲ့နိုင်ငံသားအခွင့်အရေးတန်းတူပေးဖို့တောင်းဆိုခဲ့ကြပြီးအဲ့အချက်လက်တွေလိုက်ရောရင်နေရာပြန်မယ်လို့ပြောဆိုနေကြပါတယ်ကတဲ့ရေကြတော့သူတို့ကမိမိမူလနေရာကိုပြန်လည်နေရရှာပေးရဘူးနိုင်ငံသားအခွင့်အရေးတဲ့လူကြီးသူကခွင့်ရပေးရဘူးမမလူမျိုးလူဟင်းကြတိုင်းရင်းသားဘာသာဆိုပြီးတော့ကျွန်တော်တို့နိုင်ငံသားကပေးလို့ရှိရင်ကျွန်တော်သွားမယ်မိခင်မူလနေရာကိုပြန်လည်နေရရှာပေးရင်သွားမယ်တောင်းဆိုပါလေအဲ့ဒါပေးလို့ရှိရင်ကျွန်တော်တို့လာမယ်ဒုက္ခသည်တွေအားအဲ့ဒါမျိုးတောင်းဆိုတယ်သူတို့ကြတော့ဘာမှလည်းပြန်လည်မပြောဘူးဒုက္ခသည်တွေကိုနေရာပြန်ခေါ်တာမှာစစ်ကောင်စီဟာနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်တာမရှိသလိုပွင့်လင်းမြင့်တာမှုမရှိဘူးလို့ဒုက္ခသည်တွေကိုကူညီပေးနေသူတွေကပြောပါတယ်။နေရာပြန်မဲ့ဈေးမှပါလာသူတွေကိုမြန်မာနိုင်ငံမှာနေထိုင်ခဲ့ပူးချင်းရှိမရှိလာဝကမှတ်တမ်းနဲ့အရာ9ရက်လောက်စစ်ဆေးသွားမှဖြစ်ပြီးပြန်လာခြင်းတဲ့သူတွေကိုသူတို့အဖွဲ့နဲ့အတူတပါးတဲ့ခေါ်ဖို့ပြင်ဆင်ထားတယ်လို့သိရပါတယ်။သူတို့တောင်းဆိုတဲ့အချက်လက်တွေကိုလက်ခံပြီဆိုလို့ရှိရင်သူတို့ကလာမယ်လို့ကြားတယ်။အဲလာမခံဘူးဆိုလို့ရှိရင်သူတို့လာဖို့ဟာကိုသိမသေးချပါဘူး။ဘင်္ဂလားဒေ့ရှ်ဒုက္ခစခန်းမှာသူတို့ကလူတွေကိုလိုက်ပြီးတော့မင်းနေကြတယ်။လူတွေအားလည်းသူတို့ကိုသူတို့ရအားဖို့အကြံတွေကိုဆောင်ကြည့်ကြတယ်။သူတို့တောင်းဆိုထားတဲ့အချက်လက်တွေကိုသူတို့ကပေးမယ်ဆိုပြီးလက်ခံပြီဆိုလို့ရှိရင်သူတို့ကလာမယ်လို့ပြောတယ်။မောင်းရင်မလာဘူးဆိုပြီးပြောတယ်။သူတို့အဲ့မှာ9ရက်တပတ်လောက်ညီမယ်လို့တရင်ကြတယ်။တပါတဲ့ကောလာမယ်လို့ကြားတယ်။အိမ်တော်စု90ဒူးတွေတတောင်လို့ပြောတာကြားတယ်။ရိုဟင်ဂျာဒုက္ခသည်တချို့ကတော့နေရပြန်မှုစင်ပေးထားတာတွေရှိနေပြီးအဲ့ဒီလူစင်းကိုဘင်္ဂလားဒေ့ရှ်အစိုးရကမြန်မာဘက်ကိုပေးပို့ထားတယ်လို့မြန်မာဘက်ကလည်းပြန်လက်ခံမဲ့လူစင်းကိုဘင်္ဂလားဒေ့ရှ်အစိုးရထံပြန်လည်းပေးပို့ထားပြီးဖြစ်ပါတယ်။မြန်မာဘင်္ဂလားဒေ့ရှ်အစိုးရအစီအစဉ်နဲ့နေရပြန်မှုစင်ပေးထားတဲ့ရိုဟင်ဂျာဒုက္ခသည်အင်အားစု90ကျော်လူဦးရေ1140ဦးရှိပြီးအဲ့ဒီထဲမှာဟင်ဒူဒုက္ခသည်300ကျော်ပါဝင်ပါတယ်။လက်ရှိဒုက္ခသည်1140ထဲမှာ912ယောက်ရဲ့အချက်လက်တွေကိုစစ်ဆေးအတည်ပြုပြီးဖြစ်ပေမဲ့429ယောက်ရဲ့အစင်းတွေကိုတော့စစ်ဆေးနေစဉ်လို့သိရပါဗျ။မြန်မာစစ်တပ်ရဲ့အကြမ်းဖက်မှုတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံမှာထွက်ပြေးခိုးလုံနေကြတဲ့ရိုဟင်ဂျာဒုက္ခသည်ကိုသိန်းဝန်းကျင်ရှိတယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ရဲ့အစင်းတွေအရသိရပါဗျ။ကျွန်တော်ဇွဲသစ်ပါ73စီအယောင်ဆိုင်နေအနေနဲ့အိမ်နဲ့ဆိုင်နေအရောက်လက်ကားပို့ဆောင်ရောင်းချလို့တူးချင်းလာရောက်ဝယ်ယူသူတွေအတွက်ရောင်းချဖို့မရှိဘဲပြက်လက်မှုရှိခဲ့ရင်ရေးယူခံရမယ်ဆိုပြီးမြန်မာနိုင်ငံ73စီတင်သွင်းရောင်းချဖြန့်ဖြူးရေးအသင်း MPTA အသင်းကတတိပေးထားတယ်လို့သိရပါဗျ73စီအယောင်ဆိုင်တွေကိုတူးချင်းလဲရောင်းဝယ်ယူသူတွေအတွက်ရောင်းချပေးဖို့နဲ့ရည်ရွယ်ချက်နဲ့ခွင့်ပြုပေးတာဖြစ်ပြီးလက်ကားပို့ဆောင်ရောင်းချတာတွေရပ်ဆိုင်းဖို့လိုအပ်တယ်လို့73စီအယောင်ဆိုင်တွေကိုတတိပေးထားတာဖြစ်ပါတယ်မက်လာ၁၀ရက်နေ့ကပြုလုပ်တဲ့73စီအယောင်ဆိုင်တွေအတွက် Normal PO ခွဲဝေပေးခြင်းဆိုင်ရာလုပ်ငန်းညှိနှိုင်းအစည်းအဝေးမှာစစ်ဆေးအရာရှိချုပ်ကအဲ့လိုလဲညွန့်ထားတာဖြစ်တယ်လို့စာမှာဖော်ပြထားပါတယ်73စီအယောင်ဆိုင်တွေအနေနဲ့အဲ့လိုလက်ကားရောက်ရောင်းချနေတဲ့အတွက်ကြောင့်စီပြက်လက်မှုဖြစ်ရတာဖြစ်ပြီးလက်လီမရောင်းနိုင်ဘဲနဲ့စီပြက်လက်ရင်ရေးယူမယ်ဆိုပြီးတော့ဖော်ပြထားတာဖြစ်ပါတယ်73စီအယောင်ဆိုင်ဖွင့်လှစ်ထားသူတချို့ကတော့73စီပြက်လက်မှုရှိရခြင်းမှာလက်ကားပို့ဆောင်ရောင်းချတာကြောင့်ထက်စီတီသွင်းတဲ့ကုမ္ပဏီတွေကခွဲတန်းအပြည့်မပေးဘဲရောင်းပေးနေတာကြောင့်လို့ဆိုထားပါဗျ။ဒါကြောင့်စစ်ကောင်စီက73စီတင်သွင်းခွင့်ပမာဏကိုစီစစ်ရှော့ချမှုတွေလုပ်လာရင်ဈေးကွက်အတွင်းမှာစီပြက်လက်မှုတွေရှိလာနိုင်တယ်လို့ဈေးကွက်စောင့်ကြည့်သူတွေကခန့်မှန်းထားပါဗျ။လက်ရှိမှာတော့ကမ္ဘာရေနံစိမ်းဈေးဟာကျဆင်းနေတဲ့အတွက်ကြောင့်ပြည်ရင်း73စီဈေးနှုန်းဟာလည်းပြန်လဲကျဆင်းလာပါဗျ။
ဒီနေ့မှာတော့ရန်ကုန်မြို့က73စီဆိုင်တွေကအောက်တိန်92လီတာကို2010ချက်အောက်တိန်95လီတာကို2095ချက်ဒီဇယ်1လီတာကို2020ချက်နဲ့ပရီမီယံဒီဇယ်1လီတာကို2100ချက်နဲ့ရောင်းချနေရမှာတော့3ရက်အတွင်းမှာ73စီအမျိုးအစားတစ်ခုချင်းလိုက်1လီတာကို200ချက်နီးပါးကျဆင်းခဲ့တယ်လို့ဈေးကွက်ဆင်းနေရသိရပါတယ်ရှင်ဒီဗီဒီယိုမြင်သင်ကြရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ကျမတို့ခိုင်ပန်းနူပါ